ဒီပြောဆုံးနေသောအမှန်တရားမှာပေါ်ဝင်ဖြစ်တာကျွန်တော်ဒီဇလန်းတွေရိုက်မယ်ဆိုတာနဲ့ကို casting နေရှိရပါတော့ casting ရှိတဲ့အချိန်မှာတော့ဒီရွှေခက် character နေရာနေပြီးတော့ casting ဝင်ခွင့်ရခဲ့တယ်ဝင်ခွင့်ရတဲ့အခါမှာလည်းကိုနဲ့အကောင်အကောင်းဆုံးတော့လုပ်ပြခဲ့လို့ပေါ့နော်အဆင်ပြေလို့ဒါ character လေးလေးချေခြင်းခံရပြီးတော့မှဒီ character နဲ့ line အောင်နေစပင်းပုံစံနေအပြင်အစင်နေအဲ့ရစအကောင်လုံးလေးချပြင်ဆင်ပြီးတော့ဒီပေါ်ဝင်ဖြစ်ခဲ့တာပေါ့ရွှေခက်ကဟိုအပြင်နဲ့မတူတာတော့မဟုတ်ဘူးတူတော့တူတယ်နည်းနည်းတော့နည်းနည်းတော်တော်လေးလည်းပဲအကောင်မလေးကအဲ့လိုမျိုးနည်းနည်းထက်မြက်တယ်ဒါပေမဲ့ तू ကဟိုမြို့မဲ့ကလေးပြောက်လည်းဖြစ်တယ်အရင်အဲ့လိုမိဘ control တိတ်မရှိဘူးဆိုတော့ तू မှအဲ့လိုပေါ့နည်းနည်းစဉ်းစားတွေးခေါ်တဲ့အချိန်မှာပေါ့နော် तू နည်းနည်းဇွတ်လောက်တာတွေရှိရဲ့အဲ့လိုလိုမျိုးတွေပေါ့ဇွတ်တရအကောင်မလေး तू ဖြစ်ချင်တဲ့စန္ဒာကိုပဲ तू နည်းနည်းဦးစားပေးခဲ့တယ်ဒါပေမဲ့တကယ်ချင်းနေပေါ်လဲ तू အရင်စစ်စာရှိပြီးတော့ဒီချစ်တဲ့အကောင်မလေးပေါ့တကယ်ချင်းတော့အမ်တစ္ဆာရှိချင်တာပေါ့နော်အရန်ချစ်တယ်ဒါတကယ်ချင်းကသူ့ရဲ့ဒီ family လို့ပြောလို့ရတယ်ဒီထဲမှာဆိုရင်နေလင်းသစ်ရှိမယ်နောင်နောင်ရှိမယ်ဝေးရရှိမယ်သူကအဲကို family လို့ပဲကို့ရဲ့ဒါပထမဦးစားပေးနေပဲပေါ့အဲ့လိုမျိုးတကယ်တော့ခဏခဏ꽌ပါတယ်အခုကအခုတော့မ꽌တော့ဘူးပေါ့နော်အဲဒီဇလန်ထဲမှာကျတော့ဒီအသေး꽌တယ်ဆိုတာထက်ကိုဟိုအတုံးချခံရတာပေါ့နော်ကိုတကယ်ချစ်တဲ့လူကဟိုကိုကိုအမှန်တကယ်တော့ main ကလေး तू ကတာမမင်းကလေးလေတာမမင်းကလေးဘာမှလည်းမဟုတ်ဘူးဒါအဲ့ဒီဟာကိုမှကို crush ရရလို့ပေါ့နော်ဥပမာသူတို့ဆိုလို့ရှိရင်ဘသူ crush မဲမင်းသားတွေ crush မဲကွာတိတာကိုရီးယားမင်းသားတွေမဖြစ်နိုင်တဲ့အဟာမျိုး crush ပြီးတော့အဲ့လို crush ကကိုကိုပြန်ပြီးတော့အဲနည်းနည်းအရေးပေးတယ်လို့မျိုးအဲတွေ့ရင်ရေးပြတယ်အဲ့လိုမျိုးဆိုကိုခံစားရတယ်လို့မျိုးအဲ့မှလည်းရွှေခက်ကအဲ့လိုပဲ तू crush ရတဲ့အဲ့လုံးဝတထေးသားအဲကာရှိုးနဲ့ပိုင်နေသူလုံးနေတဲ့ကုမ္ပဏီရဲ့ဦးဖုံးမြင့်ထက်ရဲ့တာအကြီးဆုံးအဲ့လိုမျိုးအရန်သူရဲ့ဘဝရဲ့ dream ပေါ့နော်အဲ့လိုမျိုး boyfriend dream ပဲသူကအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာသူ့ကိုပြန်ပြီးတော့ကြိုက်လိုက်တဲ့အချိန်မှာ तू ကရန်ပျော်တာပေါ့ပျော်ပြီးတော့အဟုတ်ကြီးထင်နေတာဒါပေမဲ့ကိုယ့်ကိုအတုံးချပြီးတော့ကိုယ့်စီရ data တွေယူသွားတဲ့အချိန်မှာကိုယ့်ရဲ့ဒီ family လို့ပြောရရတဲ့တကယ်ချင်းတွေကတစ္ဆပေါက်ဖြစ်သွားတယ်အဲ့ဒီအချိန်မှာကြေကွဲတာအသေးကွဲရတော့မဟုတ်ဘူးမှန်တယ်ကေသူနဲ့ကတော့မပြတ်ဘူးသူ့ကိုချစ်လိုက်တာကြီးကအမှားကြီးတုံးချနေရလဲတည်ရတကယ်ချင်းဒီပုံမှာလက်စပ်ပေါက်ဖြစ်သွားအမှအတီကြီးကွဲတော့တာအဲပြန် crash တာလေအမှန်တကယ်သွန်ရဲ့ cyber ရွှေခက်ဘက်ကဆိုလို့ရှိရင်မမြင်ဘူးသူ crash နေရဆိုတာကဟိုနောင်နောင်တော့ပဲတည်ရအဲစုပြေလောက်တဲ့ character သူ့လောက်ပဲတည်ရသွန်ကြတော့အဲဒီ friend zone ပဲပေါ့ဒီ၃ယောက်လုံးကသွန်ကတူတူပဲဆက်ဆံနေဒါပေမဲ့ तू ကတော့ကိုယ့်ပုံမှာတော့စေတနာတွေပို့နေရတော့တည်ရမှာအဲ့မဲ့သူ့ကြောင့်တငယ်ချင်းလေးလိုပဲအဲ့လိုပါ friend zone လေးထဲမှာရှိနေရပေါ့ကိုကအဲ့လိုမျိုးဆိုတော့ကိုဘက်ကလည်းမျောလင်းချက်တွေတော့သူ့ကိုဘာမှတော့မပေးဘူးအဲ့လိုမျိုးကိုဘက်ကိုဘက်မှာသာယူနေရအဲ့လိုမျိုးလေးဟုတ်တယ်ပါဟိုဝါကျုတ်စီစဉ်နေပြောပြီးတော့ငယ်ဝါကျုတ်တရင်ကျမဝါကျုတ်စီစဉ်ဆိုမိကလာဆောင်တော့မဲ့ဆိုပြင်းနေတယ်အဲတရင်ကျမတော့ဘာမှ trade လုပ်စရာမရှိပါဘူးအိမ်အဲမိဘကိုကတော့တယ်မနေ့ကမှတော့ရဒီအဲလို့တော့အကလေးနဲ့ပေါ့အဲဒါပုံမှန်သွန်လုံးနေကြအလုပ်ကလေးပေါ့အဲလေးကတော့ပြစ်တယ်ပြီးတော့ဘာမှတော့ trade room မရှိဘူးသွန်နဲ့ဆိုပြီးတော့နိုင်အိမ်ကြီးနေရဆိုအမြဲတမ်းတော့တွေ့ရသွားအပြင်သွားရစားရအလုပ်ရှိရင်အတူတူသွားလုပ်လိုက်တယ်အခုနောက်ပိုင်းအတော့ interview တွေရသူနဲ့ကိုနဲ့နည်းနည်းအဲဒီဇာကားထဲမှာလည်းတော်တော်တွေ့ရတာဆိုတော့အရန်တော့တွေ့ပြနေရပေါ့ဟုတ်ကဲ့ပါအဲ့တော့ဒီနေ့ကတော့ကတော့ပြောရရင်တော့ပြီးပါအောင်ဒါဘယ်လိုလဲစုတောင်းစကားလေးပြောတာရှိစုတောင်းစကားကတော့အဲ့ကျော်ငါကျွတ်ပါစေလို့တော့မြတ်သူတို့အပြုတ်လုဆိုင်ချင်တာပါအဖေနဲ့မိအဲ့တော့ဟိုထုံးစံတိုင်းပေါ့နော်လုံငယ်ကငယ်အစင်ပြပါစေပေါ့သမီးလေးအောင်မြင်ပါစေပေါ့အဲ့လိုလေးပဲဆုတောင်းပေးပါဟုတ်ကဲ့ပါအဲ့တော့ဒီကျော်ခင်ဗျားတို့ဒီကျော်ပြင်သွားတော့မှာမနေ့ကမသွားလိုက်ရအောင်မနေ့ကဟိုမှာမှတ်တရအစုပြပြင်သူပြန်လာခေါ်တော့ခေါ်ပြီးတော့သွန်းတို့ဒီဝီဇန်နာထုံးစံတိုင်းရေးကြည့်ရပါတော့နော်သွန်းအဲ့သွန်းတို့နားမှာအဲ့လမ်းလဲဝင်ခေါ်လို့မရဘူးလေဆိုပြီးတော့လမ်းထိတ်ထွက်ခဲတဲ့ဆိုပြီးတော့အဲ့အေးအေးဆိုပြီးတော့သွန်းနဲ့ပြီးတော့ဒါစတိုင်လစ်နည်းလေးကြီးလည်းပါအဲ့ထီးနဲ့သွားအမကားဟိုဓာတ်ကျိုးကလည်းအလေကျိုးမှပြက်ကြနေသေးရဲ့အဲ့ဒါကိုနည်းလိုက်ရဟဲ့တဲ့ဒီဓာတ်ကျိုးကြီးနည်းလိုက်လို့ရှိရင်ဓာတ်လိုက်ဝါမလားမသိဘူးဩမဟုတ်ဘူးဓာတ်ကျိုးကဒါပြက်ကြနေမှာမဟုတ်ဘူးသူကခွေပြီးပြုတ်ကြနေရလို့ဆိုပြီးတော့အဲ့တော့သူကမြင်နေရပြီနော်ကိုကသွားနေတာသွားနေမှရှိသေးတယ်။မိုးကရွာတော့ထိရတယ်လို့စောင်းနေတယ်။အဲ့ဒါကိုဘေးကကားလာတော့လှမ်းကားတဲ့အချိန်မှာမမီလိုက်ဘူး။ဟိုတချင်းလို့ဖြစ်သွားတယ်။ပရုပရုပရုလို့ဖြစ်သွားတယ်။မိုးကဘေးကနေရောမျက်ခွတ်တက်တက်ကိုရွာချလိုက်တာ
ဆက်ပြီးတော့လှုပ်ရှားမှုอ่ะသူတို့ဒီ question တွေရှိတယ် question တွေဝင်ရမယ်ပေါ့เนาะအဲပါရောင်းရင်တော့သူတို့ဒီဆက်လက်ရိုက်ဖြစ်နေဦးမှာပဲ but forever group နဲ့ပေါ့ပြီးလို့ရှင်အခုနောက်ပိုင်းတော့အဲပွဲတက်တာလေးပါလေးတော့ရှိရပေါ့ဟုတ်ကိုမလုပ်ဘူးလေပါရှိတယ်အရှိရပေါ့ရှက်ပေါ့အရန်ရိုးသားပြီးတော့အဲ့လိုကောင်းပါလေခါမလို့ဘူးငယ်တဲ့လုတ်ကျင်လာဆိုတော့ရရင်တော့လုတ်ကြည့်ကျင်တာပေါ့နော်ဒါပေမဲ့အဲ့အဲ့တော်တော်ခက်ခဲပဲလို့တော့ထင်တယ်ဘာလို့ဆိုတော့ကိုကလုတ်လာရတာလဲအဲဗီလင်းနေများတယ် van ဟိုမှာနည်းနည်းတော့ cute van ပေါ့နော်နည်းနည်းလေးအဲ့လိုချစ်စရာကောင်းလဲလောက်ရသေးတယ်အဲ့လိုမျိုးလေးကျေဘန်းတော့တော့တိတ်တိတ်ကြောက်ကြောက်ဖန်တမုံးလောက်ရတဲ့ဖန်အဲ့လိုမျိုးလေးလုံးချင်တာမနေ့ကတုံးကအဲ့လိုမျိုးမဟုတ်ဘူးတုံးလောက်ရတဲ့ character တွေကတော်တော်များများကြတော့အဲတက်သူစိတ်ထင်အောင်လုပ်လိုက်တာဒါပေမဲ့ကိုယ့်ဘက်မင်းသားနဲ့မင်းသမီးကမှနှောက်ရှက်ဖြစ်သွားတယ်အဲ့အဲ့လိုပုံစံမျိုးကိုလုပ်ရတာမြန်အဲ့တော့ကိုယ့်ကိုယ်စိတ်ထင်အောင်လုပ်တယ်တခါကျရင်ဟိုရှင်းမကြည့်နှောက်မကြည့်ပဲလုပ်လိုက်တယ်နည်းနည်းအတားလေးကြီးလိုက်တယ်ဒါပေမဲ့အဲ့လိုမျိုးမဟုတ်ဘူးအဲ့လိုအဖြေမရှိတဲ့ဖန်ပေါ့နော်ရုပ်မလားအဲ့လိုတဆုံးကျင့်နေရုပ်ပြအဲ့တခါမှမလုပ်ဘူးသေးဘူး